ပြီးကျွန်တော်တက်ချာဆော့ကြည့်လိုက်မယ်ပေါ့နော်โอเคဒီမှာ noise တွေများနေပါတော့ဒီ noise တွေများလည်းစင်ပူစရာမလိုပေါ့နော်ကျွန်တော်ဒီ library နဲ့မှာအကုန်လုံးပြင်လို့ရတယ်ပေါ့နော်โอเคပြီးရင်ကျွန်တော်ဒီမှာ highlight လေးပြန်ပြီးတော့ဒီမှာဆော့မယ်ပေါ့နော်ပြီးတော့ light ကိုပြန်ပြီးတော့သုံးမယ်ဒါတော့လူရဲ့အသားအယောင်နေပြီးရင်ဒီနောက်ကအစိမ်း background နေပေါ့နော်ဒီကောင်ကျွန်တော်သုံးပါလား HSN ကစားမယ်ပေါ့နော်ထပ်ပြီးတော့လုပ်လို့ရသည်လဲဆိုတော့ဟုတ်မှာ subject ကိုယူလိုက်မယ်ပေါ့နော်ဒါကတော့ subject တိတက်ပေါ့နော်လောရတာပါဒီမှာတော့ဘယ်လိုလုပ်ပဲဘယ်ဟာလုပ်လို့တော့မပြောတော့ဘူးပေါ့နော်ဒါ